ငွေတန်းဒေတာကြီးမြင်းမှုခရိုင်ငဖဲမြို့မရက်ကွေကျင်းစုရက်မှာတောင်သူများအနေနဲ့မြို့ရဲ့အရှိရေးရှိလယ်မြေကိုင်းမြေများနဲ့မန်းချောင်းဘေးမှာလယ်ယာစက်ပြိုးရေးလုပ်ငန်းနဲ့အတူမေအောက်ရေနဲ့မန်းချောင်းရေတို့ကိုအသုံးပြုပြီးပန်ဖူးစားပြောင်းများကိုစိုက်ပျိုးထားရာအောင်မြင်ဖြစ်ထွန်းတော်လဲစိုက်ပျိုးစရိတ်ကြီးမြင့်မှုနဲ့ကျင်းငှက်များလာရောက်စားတောက်ကြတဲ့အတွေ့အမြတ်ဆုံးအနေငယ်သားကြမ်းရှိကြောင်းပြောင်းဆိုင်တောင်သူဦးတွန်းထွန်းလေးထံကသိရပါတယ်ကျွန်တော်စိုက်ပြိုးတယ်ပြောင်မျိုးကပါဖဲဝိုင်းမျိုးဖြစ်ပြီးပြောင်မှုဈေး50ဂရမ်တထုပ်ကိုငွေကျန်2400ပေးရပါတယ်။ကြားချောင်းဆွဲပြီးအစေးချစနစ်နဲ့ပင်တန်းကြား2ပေခွဲအပင်ကြားစနစ်လက်မအကွာကြားချပြီးစိုက်ပြိုးပါတယ်။အပင်ရသား20မှာဘောင်းလုံးရေသွင်းအပင်တန်းနဲ့မြောစာကျွေးစိဖြန်းချင်းများဆောင်ရွက်ပေးရပါတယ်။ယခုဒီခင်းကိုဒီဇင်ဘာလဆန်းပိုင်းမှာစတင်စိုက်ပြိုးတာဖြစ်ပြီးနှစ်လခွဲဆိုရင်ခုချိုးလို့ရပါတယ်။လေပူချိန်များလာတဲ့အတွေ့ပြောင်းကင်းနေကိုတရေချာမြေအောင်ရည်တင်စိုက်ပျိုးရတဲ့အတွေ့ဓာတ်စီဘိုကုန်ကြစရိတ်များရှိပါတယ်။ဓာတ်မြေဩဇာဘိုစရိတ်များကြီးမြင့်လာတဲ့အတွေ့စိုက်ပျိုးစရိတ်များလာသောကြောင့်အမြတ်အစွန်အနှဲငယ်သာကြန့်ရှိပါတယ်။မိမိရဲ့ကိုင်းမြေတရေကားမှာပြောင်းပင်ပေါင်း1000ကျော်စိုက်ပျိုးထားပြီးနှစ်ပတ်လည်အနေနဲ့နှစ်ကြိမ်စိုက်ပျိုးရောင်းချလျက်ရှိပါတယ်။ယခုအခင်းမှာနေ့အခါမှာကြီးငင့်များနဲ့ညငင့်များလာရောက်စားတောက်ကြတဲ့အတွေ့ပြောင်းမှုများပစ္စည်းမျိုးရှိပါတယ်။ပြောင်းမှုတစ်ခုလင်ငွေကျပ်350တထောင်ဘူ3ဘူးနှုန်းပြောင်းမှုပြုတ်တစ်ခုလင်ငွေကျပ်400နှုန်းရောင်းချရပြီးနေ့စဉ်ငွေကျပ်2000ဘူခန်းရောင်းချရပါတယ်။ပန်ဖူးစားပြောင်းများခုချိုးပြီးခုတ်ပြီးသားပြောင်းမြင့်တွေကိုနွားစာအတွေ့တေအေကားကိုအခင်းပြန်ငွေကျပ်3000နှုန်းရောင်းချရကြောင်းနဲ့ဒီသားစုအပေါ်ငွေရရှိဖို့အတွေ့ရာသီအလိုက်ပန်ဖူးစားပြောင်းများစိုက်ပျိုးရောင်းချလျက်ရှိကြောင်းချင်းစုရက်ကွယ်မှပြောင်းဆိုင်တောင်သူဦးထွန်းထွန်းလေးကပြောကြားပါရယ်ဒီသတင်းကိုမယူငဖဲကပြပို့ထားတာပါ